ကြရကြလဲဆိုတာလို့ကျွန်တော်မတရားအနေနဲ့ဒီမှာနော်အကျန်တော့မှစိတ်မရှိဘူးလားဒါယောက်ျားလေးစကြံမဟုတ်လားမသိဘူးမိန်းကလေးစကြံလားမသိပါဘူးနော်ကိုလုံးမိန်းကလေးတွေပဲတွေ့နေရတယ်ဘယ်မှာလဲမသိဘူးနော်မချိုးချိုးလေးကြီးပဲနော်ယောက်ျားလေးတရားမတွေ့ရသူဒီနောက်မှာတော့ဒီချင်းမှာတော့ရှင်းမှာတော့တရားမတွေ့ရသူနော်အာသံမောမအောင်ဆံအောင်မအောင်ဘောလုံးအမိကလေးတွေပဲเนาะဒီမှာတရားအောင်မယောက်ျားလေးတွေမတွေ့ရဘူးဘယ်မှာပုခနာကျေးဇူးအရတော့အော်ဟိုနောက်မှာပါလားမသိဘူးเนาะဟုတ်တယ်ဟုတ်တယ်ဟိုနောက်မှာပါတယ်အရှိမဂိမ်းစံကောင်းမလေးမလေးမာတို့ချာပြန်ကောင်းမလေးအော်တော့ယောက်ျားလေးတွေကတော့ရှင်းမှတော့တွေ့ရသေးတယ်ဟာချေချိုးလေးတော့မှာကဲဒီချင်းတင်အမှတ်တရတယ်ဟိုတော့ဟာပေးမလဲမသိဘူးကွာသိရင်သိရင်သွားပါလေဟောဟိုးဒီမှာဒီမှာဒီမှာယောက်ျားလေးတွေပါနော်ဒီမှာနိကျမဟာသကြံတဲ့ဒီနေ့မှာပဲ1386ရှောက်လေခုနေ့ဒီနေ့ပါခုနေ့ဟောခုနယောက်ျားလေးကနေရာသူရောက်တွေ့လိုက်ရယ်နော်အားမိကလေးသကြံတော့မဟုတ်ယောက်ျားအားအဲ့တော့တမ္မာရီဒမနီယောသူတို့ဆိုင်မရှိဘူးနော်ကဲကျေးဇူးတင်နော်ကဲဟုတ်ပြီကျေးဇူးတင်ပါတယ်နောက်ထပ်ပြီးတော့ပြန်တွေ့ကြမယ်နော်